ยาวๆเมโดตดว่าเมโดซงล่ะจ้าวล่ะบาบี้จ้าวล่ะบาบี้ด้วยอธิกแฟนไม่อ่ะเว้ยอธิกต่ายไปป่ะถ้าเคซ่าเอรอร์โหออนตูเอรอร์โหเลยฉีกาวฉีไหนเนี่ยเว้ยทีละทีป่วยอ่ะทีนี้ป่วยอ่ะได้มั้ยลูกอย่างถ้าบราเธอร์โหมีเนี่ยได้มั้ยเนบาเลยอธิกแฟนไม่หรอกเว้ยแฟนไม่อ่ะเลยมา2กว่าแล้วกว่าด้วยอนิถาตะคู่มาลงว่าอิ่มไม่ปี้တော့โอเคป่ะရှင်โมมิงลาป่ะครับเนี่ยရှင်โมยิงมิงลาป่ะฮัลโหลแก IMU Aero Versus จรุติดต่อทวนเว่ Aero เนาะติดต่อทวนเว่โอเคน่าซะป่ะ session นี่ session นี่สัวหุ่ยล่ะงะแม่อ่ะ session นี่เราไม่ปี้ดิงะแม่นอกละมาปี้มา session กูลิ้นซู้เด้ตูอ่ะเปียวเด้ไม่ผิดเนี่ยกูเปลี่ยนมาจิ๋วเด้อ่ะจောက်บี้ random ซ้อจิ๋วกูมาอ่ะตนเราอะเมเรนชุ้งนี่ล่ะตนเราอะเมเรนชุ้งนี่อ่ะตนเรา rank AC ป่ะ AC ย่อ AC ย่อกูเรา legend 5ไปสิติWelcome to Mobile Legends. Okay, ba. Jiwei, nei zong 5000 ji a sa pi lo sou lu ya ba de. Cash ka 10% yu ba de. Live stream ne sou jin so 5000 ji a sa sou lu ya ba de no. Oh, offline so yin jaro 3000 ji a sa sou lu ya ba de. Offline so live stream ma pa bu no. Da mai ne ba lu lein ba nyao dei tha ba jaro page ko la byo bi ba no. Page ko la byo lein ma be shin pi lein me. Chit la, chit taw ba ya, chit taw ba ya, chit taw. Okay, na sa ma pa de. Kat pi ba a yang. Okay.โอเคนาซาโอเคนาซาဒီကဖမ်းမရပဲစကားပြောရလိမ့်မဟုတ်လားမတ်ပလာပလာရောကိုမတ်ရဲအောင်လေဂျန်တော့မရောက်တော့မိမိရဲအောင်အေးကိုတိုင်ပတ်နေတယ်ဟောင်းလက်မလေးပြရတော့လေတော့တိုက်တယ်ဆိုတော့မောင်လေးအိုင်မြူโอเคနာซาမရှုပ်နဲ့တော့ဟုတ်လားနော်အိုင်မြူအစ်စော်ချိုโอเคနာซาမရှုပ်နဲ့မရှုပ်နဲ့မရှုပ်နဲ့မင်းတို့ကောင်းနေမရှုပ်နဲ့မင်းတို့ကောင်းနေမရှုပ်နဲ့တော့ဟုတ်လားမင်းတို့ကောင်းနေရှုပ်လို့မရဘာလဲမတ်ပလာပလာတယ်ဘာလဲဟာဘာတော့ဟာบาดงฮะฮ่าๆบาดงฮะเกเราเราบาลุจักมะเลยเราเราบาลุจักมะเลยอะดิก็ไอ้โนเนบาลิบัฟลิบาลิเนบาตั้วပြီးတော့ပြန်တိုင်းมาပဲရှင်ပြေးလိမ့်မယ်ဆိုတော့ဖမ်းမိနေထားအောင်เนเนပါပါလေးတော့မောင်မောင်ထုံးဝင်လေးရအောင်เนบาลิတော့ပို့ပြီးတော့ตาနေတယ်เกเกเกညိုကီညိုကီညိုကီတကယ်လားအတီးလားတစ်ချက်နှစ်ချက်โอเคနားစားနောက်ထပ်တစ်ချက်တော့တည်တော့မှာဟုတ်လားနောက်ချက်တည်မွားပြန်နောက်ထပ်တစ်ချက်လောက်တည်ရင်တော့မွားရဲ့ဟုတ်လားနောက်ချက်လောက်တည်ရင်တော့မွားပြန်โอเคနားစားပါโอเคနားစားပါတိတော့6ောင်းနေရှိသေးလားအဲဟုတ်ပြီဘယ်လောက်ကြီးလဲတစ်ဖက်တစ်သိန်းကြီးနိုင်ကြီးနှစ်သိန်းကြီးပါမသိဘူးတစ်တော့ error လို့ပြောတာပဲကျွန်တော်သေချာတော့မသိတစ်တော့ထုံးဝေ error တယ်မသိကျန်းလို့ပြောတာပဲသေချာချာတော့ကျွန်တော်မသိဘူးကျွန်တော်တစ်တော့မှာသိရကျွန်တော်မောင်းအောင်သူပဲရှိတယ်တစ်တော့မှာသိရဆိုမောင်းအောင်သူပဲရှိတယ်တစ်တော့မှာသိရမောင်းအောင်သူလောက်ပဲရှိတယ် okay လားကျန်းတဲ့ error တွေပါရကျွန်တော်အမှန်တမ်းပြောကျွန်တော် KZ error ပါဘူးညာတော့မသိမောင်အောင်သူလားမောင်အောင်သူတော်တော်သိရဲ့လူကြီးပြင်းနေอ่ะကဲကျတော့အဓိကတော့ဖမ်းမိမယ်အဓိကဖမ်းမိမယ်အဓိကဖမ်းမိမယ်အဓိကဖမ်းမိနေပဲနိုင်တာဟိုတော့နေပါလေအာဒီကိမှာနေပါလေလူတိုက်ချတာအရင်တော့အချိန်နေကောင်းမှမျိုးတော့မဟုတ်လို့တော့ထင်နေကဲတိုက်ရို့တစ်ချက်โอ้ๆๆเจ็บพี่เจ็บพี่เจ็บพี่บ่ดูนายมเลยบ่ดูนายมเลยต้ายโดต้ายโดไอ้เอ็มยูอ่ะจรปัดปี้ได้ใหญ่ซวยอนิถาทุกแกต้ายโดวินชะพี่แกส่องยันกาวอ่ะยอล่ะส่องยันกาวอ่ะยอล่ะส่องยันกาวอ่ะโอเคนาซาเนาะส่องยันกาวได้มาไอ้เอ็มยูเลยบาเนาะสรอกไอ้เอ็มยูเอโร่บะเอโร่มานายเนี่ยเพลเยอร์เดียวมาไม่ရှိดีอยู่สรอกติดตัวเอโร่เลยกုံบีเนาะเอโร่บะเอโร่အဲ့လိုပုံစံအဲ့တော့စိမ်းမှာနိုင်တဲ့
လူတယောက်မှမရှိသေးဘူးအဲမျိုးဆိုဒီနေ့ဘယ်လိုလုပ်မလဲတစ်ချက်တော့ကြည့်ရမယ်ဆလိတ်တောင်းရဆိုရဲမိကျက်စီကုန်နေရကြောက်ပြီကြောက်လာပါပြီကြောက်လာပါပြီကြောက်လာပါပြီရှင်ကြောက်လာပါပြီရှင်ဟယ်လိုဟယ်လိုฮัลโหลပါအားလုံးပဲမင်္ဂလာပါအားလုံးပဲမင်္ဂလာပါပွဲရတော့ကောင်းတော့ကောင်းတယ်ပေါ့เนาะပွဲရတော့ကောင်းပါတယ်ဘာဖြစ်အရှင်ပြေပါတယ်တူဟာနဲ့တူပေါ့เนาะဆိုတော့ဒီပွဲရလည်းဘယ်လိုများဖြစ်မလဲကျွန်တော်မောင် IMU မောင် IMU နှစ်ချက်နောက်တစ်ချက်ကိုတိတ်ပြီးတော့များနေကဲမောင်မောင်ထုံးဝင်းโอเคနားစားပါထုံးဝေထုံးဝေမောင်မင်းဝေမင်းဝေติดต่อมินเวอมะลีท้วนเวเทนน่ะมินเวဖြစ်နေတယ်။အောင်လေးท้วนเวเทนน่ะมินเวเนี่ยอ่ะจောက်ยีมินบาเลติดต่อมินเวมินเวยาๆเบรุติดต่อมาเบต่อซုံးล่ะจောက်ล่ะบาบีจောက်ล่ะบาบีတော့ยาเบรุติดต่อมาเบต่อซုံးล่ะจောက်วีတို့อะไรยาซ่าเรอะไรยาซ่าเรလို့ကျွတ်ဘာလို့သမသာပေးလိုက်ပါလားအားရောဤငါမွဲမွဲသေးပေါ်နေပြီကွာဒီတော့တိုက်ဒီပဲဘာလဲဟာမင်းတို့တက်တော့ဟာမင်းအတော်ဆုံးလားကြောက်လာပါပြီလို့ကြောက်လာပါပြီလို့မင်းတို့ကောင်လေဒီလျှောက်တိုက်နေတယ်လို့လေဒီလျှောက်တိုက်နေတယ်လို့လောက်ကြအောင်မောင်လေးမင်းတို့တက်တော့ပါမင်းတော်ဆုံးလားတဲ့ကြောက်ပြီအာပြဿနာပဲမိရပြက်ချစ်ကငတ်ပဲမိပြက်သွားပြီโอเคป่ะฟามิลี่อ่ะละไอ้โหลเว้ยเมโฮซ่าเยเยซะอิงเป็ดอยู่เนาะโอเคนาซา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 ญูกิโอเคนาซาเลช็อตต่ายนี่เลช็อตต่ายนี่ดิโลโอเคป่ะတက်ပါလေဖြစ်လစ်ဖြစ်တာရှိပါဖြစ်လစ်ဖြစ်တာရှိပါဆာဘော့ကတ်စတင်တော်ကြိုက်တယ်အားရောင်ရေးပါမနာလို့တာလားညူကီမနာလို့တာလားစူးစားလိုက်အောင်နော်စူးစားလိုက်အောင်10နှစ်စူးစားလိုက်အောင် Blue team turret has been destroyed Red team turret has been destroyed စူးစားလိုက်အောင်မနာလို့မဖြစ်နဲ့ယောက်ျားမလားမနာလို့မဖြစ်နဲ့စူးစားဖြစ်ရင်စူးစားသူများကိုမတိုက်ခိုင်းနဲ့သူများရဲ့ image ကိုခြေမုံပြီးတော့မှ follower ရင်မလို့ခြင်းနဲ့เนาะပြောပြတာဟုတ်ပြီစူးစားလိုက်ပါအောင်စူးစားလိုက်ပါအောင်ညူကီတို့ရေဟုတ်ပြီညူကီတို့ကလေနဲ့ပဲ support casting ပါညာဘာဒီမှမသိဘောတော်တော်နဲ့အပိုင်ဝမ်းပိုင်ဝမ်းလို့ပဲကြည်တယ်ဘာကြီးပြောနေဘာကြီးလောက်ပြီအာ caster မှမဟုတ်တာဘောတော်တော်နဲ့ပြောပြရဟုတ်တယ်ကိုအဲ့လိုပဲအကောင့်မရောမအောင်ရောင်းရဘာမလို့ရောင်းရဘာမလို့ဈာခန့်လည်းမလို့ဘာမလို့နော်ရှင်ကိုမင်္ဂလာပါကိုကြီးအတက်ဆက်တော့ high rate man တက်ဝမ်းပါအဲဟုတ်ပြီလင်းဆိုးလင်းဆိုးမောင်လေးလင်းဆိုးစကန့်အိုက်တောင်ဘလေးရံမှာတော့ဘာလို့ဘလေးရံမှာတော့လဲစဉ်းစားလို့မရအဓိကရဲ့ second item တန်တာ flat ပါညာသွားရင်တော့မသူတို့တော်တော်ကြီးကောင်းမယ်နော်ကဲ run short မယ်ပြီးရင် run short မယ်ပြီးရင် run short မယ် okay ပါ
啊，说下边有鼻后鼻。雷纳姆乌布罗耶，雷纳姆乌，我拿了别的，你给耶，我拿了别的。呀，米呀，别来了，来呢。Blue team turret has been destroyed.Hello 吧 ，Hello 吧。没有这多高呢，高呢，白的，不连劲的，哪样说的样？咦，不连劲，哪样说的？叫比不连劲，哪样说的？我给拿啥吧？什么标？什么标 ？IMU 老板哪有这名玩意儿了？IMU 老板哪有这名玩意儿 ？BY 就是古里亚罗，古里亚罗 solo 多少枚 ？solo rama 几枚 ？solo rama 几枚 ？OK 吧 ？solo rama 几枚？百元买的 BBM，OK 拿啥吧？喂。